ကျွန်တော်ဒီနေ့မန်းရွှေစက်တော်ရဖျားဂိတ်ဘောက်ဘောက်ရောက်နေပြီပေါ့နော်အာကျွန်တော်ရန်ကုန်ကနေပြီးတော့မနေ့9နာရီခွဲလောက်ထွက်လာတာအခု4နာရီခွဲမှာဒီအပေါဝါမဟုတ်ပေါဝါကိုရောက်လာတယ်အဲ့တော့အရင်တော့ဆိုလို့ရှိရင်ယူတို့ဒီရွှေစက်တော်ဖျားပွဲတော်လာပေးမှာပဲဖျားဖူးလို့ရတယ်3လလောက်ပဲဖူးလို့ရတယ်တစ်နှစ်ကုန်အခုဆိုလို့ရှိရင်ဒီရွှေစက်တော်က12ရာသီလုံးကြိုက်တဲ့အချိန်မျိုးလာပြီးတော့ဖျားဖူးလို့ရပါပါဘီဘာဖြစ်လဲဆိုတော့ရေမကြီးတော့ပါဘူးဟိုတော့ပုံမှန်10ဆောက်လိုက်တယ်10ဆောက်တာပြီးွားပြီဆိုတော့ရေအရင်လိုရေမကြီးတော့ဘူးပေါ့နော်အဲနောက်တစ်ခုကကျဒီအောက်ဆက်တော်ရာကဖျားချေတော်ရာဆိုလို့ရှိရင်အရင်တော့ကဒီတန်ကုန်ချာကြီးနဲ့အုပ်ထားပြပါနော်အခုအဲ့ဒါကိုပြောင်းတန်ကုန်ချာစားဖန်ပြောင်းကြောင်နဲ့ဖန်ပေါင်းကြောင်နဲ့ပြောင်းကြောင်နဲ့ကြောင်လေတဲ့ခါကျတော့ဖန်အကြီးနဲ့ဆိုတော့အကုန်လုံးဒီမြင်ရအောင်ဖူးလို့ရအောင်လုပ်ထားတယ်ပေါ့နော်အော်ဒါတွေကအခုဒီနှစ်မှစပြီးတော့ပြောင်းလဲသွားတယ်ဒီရွှေဆက်တော်ဖရားရဲ့ပုံစံမှာအဲ့တော့ဒါလေးကိုယူတော့အစ်စန်းနေနဲ့ဖူးအောင်လို့အမြန်ပြေးပြီးလာခဲ့တာပါအခုကျွန်တော်တို့သွားတဲ့မဲ့ဒီဟိုတယ်ကလည်း resort အစ်စက်ဆက်ပေါ့နော်ဟောကမစောက်ထားတာမန်းရွှေဆက်တော် resort လို့ခေါ်ပါတယ်အဲ့တော့ဟုတ်တိုင်းကြပါသွားပါမယ်ရှင်းမယ်ဟောပေါ့နော်မန်းရွှေစက်တော် resort လို့ခေါ်ရယ် resort အစ်စ်ပေါ့နော်ခုမှဆောက်ထားတာအဲသူကဒီမှာနှစ်မျိုးတဲလို့ရတယ်အပေါ်မှာဘန်ဂလိုနဲ့ပိုက်အိမ်နဲ့တဲလို့ရတယ်အောက်မှာတန့်နဲ့လည်းတဲလို့ရတယ်ဒီလိုငငယ်တော့ကရွှေစက်တော်လာလို့ရှင်ဘယ်လိုပဲတဲရလဲဆိုတော့သူကဖျားပွဲရာတီရတယ်3လ4လလောက်ပဲရှိတာဆိုတော့ဟိုယာယီဆောက်ထားတဲ့ဝါတဲလေးတွေပေါ့နော်အဲအဲ့မှာပဲဟိုဖျားချင်းရင်းမှာပဲတဲရတာပေါ့အဲ့ခါကျဘာဖြစ်လဲဆိုတော့ဒီကာလာတိုတိုလေးအတွင်းမှာဆိုတော့ဓမတ်အရန်များတော့ဈေးတအားကြီးတယ်အဲ့ဒီဟိုဝါတဲ့လေးတွေကိုပဲယူပါဈေးကြီးပေးပြီးတက်ရတာပေါ့နော်အခုကျတော့ဒီမှာ resort တွေရှိလာပြီဆိုတော့အေးအေးစစ်စစ်တော့ကိုဒီလိုမျိုးတာတာရရလေးတဲလို့ရပါတယ်ဒီမှာဆိုအဲကိုပိုင်ရေစက်နေပေါ့နော်ကိုပိုင်ရေစက်နေဆိုတော့ကိုကကိုရေထဲဆင်းပြီးဆော့ဆော့ပြီးပါတော့အခုလိုမျိုးကိုကကိုကိုပိုင်ရေစက်မှာတဲလို့ရပါတယ်ဟာရေလေးအေးရပါပဲအခုချောက်ဆုလေးရေလေးကြီးတောက်လို့အော်ယူရအခုဒီမှာအဲပထမရက်ကိုဟိုအပေါ်ကဘန်ဂလိုမှာနေမယ်ဒုတိယရက်ကိုအောက်ကတန့်မှာနေမယ်ဘာလို့လဲဆိုတော့ယူရဒီကဟို taste နှစ်ခုစလုံးကို sharing လုပ်ပေးခြင်းတယ်ဘယ်နေရာမှာတဲရင်ဘာဖြစ်လဲဆိုတော့အရင်သိခြင်းတယ်ပေါ့နော်အဲ့တော့နှစ်နေရာမှာနှစ်ရက်တဲပါမယ်အဲ့တော့အခုလောလောဆယ်အပေါ်ကဘန်ဂလိုရဲ့အခြေအနေကိုအရင်သွားကြည့် Let's go အခုဟိုပုံမှာမြင်နေရတာတော့ကျွန်တော်တို့တဲမဲ့ဘန်ဂလိုလေးပေါ့နော်အဟိုတယ်ကအခုမှစဆောက်ကစားဆိုတော့ဟောကျန်တဲ့ခန်းတွေကတော့မပြီးသေးဘူးကျွန်တော်တို့နှစ်ခန်းကတော့ဟောပြီးသွားပြီအေးဒီအဲ့ဒါကြီးလာမဲ့ဒီပွဲတော်အချိန်ရောက်ပြီဆိုလို့ရှိရင်တော့ဒီထက်ပို့ပြီးတော့မှဟာပို့လှနေမှာပေါ့နော်အာကျွန်တော်ကဒါရွှေဆက်တော်ဟိုဒါပထမအုပ်ဆုံးရောက်ဘူးလားပေါ့နော်ဟောဒီဈေးတန်းတွေပါလေဆိုတော့လဲဒါကျွန်တော်ဟိုဓပုံထဲမှာပဲမြင်ဘူးလားဒီကတော့ဒါဒုတိယအကြိမ်ရောက်တာပေါ့နော်ဒါပေမဲ့ပထမအကြိမ်ရောက်တော့တော်တော်လေးကြာသွားပြီ10နှစ်လောက်ရှိပြီဆိုတော့တိတ်မမှတ်မိတော့ဘူးလူလူပဲဟိုအောက်မှာပဲနေခဲ့တာပေါ့ဟောဒါကိုတော့တဲမဲ့ဘန်ဂလိုရောက်ပြီရောက်ပြီဟုတ်ကဲ့အထောင်းလေးလည်းတော်တော်ကျေတယ်မမအဲ့တော့ဒီခဲရဲ့အပတ်ကတော့ဒီမှာပါရှင်ဟူးဟာမအဲ့ရနဲ့အဲ့ရထားလာလို့ရှိရင် view လေးနဲ့လို့ရအောင်အခုရေတော့ညနေလောက်ရောက်လာတာဆိုတော့အာနေဝင်စည်းစာ view လေးကိုမြင်ရတာပေါ့နော်မနေ့ကလို့ရှိရင်တော့ sunrise view ပြီးတော့တွေ့ရမှာပေါ့ရှာလဲချောင်းလေးမြင်ရတယ်နောက်မှတောင်တွေရောတောတွေရောဒါကတော့ရေချိုးကအင်တာ
ဘယ်မှာလဲတိုင်းလက်ရှိရဲ့ဘယ်မှာဒီစုဆန်းရှိရဲ့ဒီစုဆန်းကဘာလို့လေးကတက်လိုက်လို့ရှင်အပြင်ပြတ်သွားတယ်အဲ့တော့သူကရေဆော့ပြီးတော့တက်လာလို့ရှင်ယူတော့ဒီအိတ်ခန်းကိုဖြတ်စီအောင်လုပ်ပဲနဲ့ဒီကနေတန်းပြီးချိုးခန်းလည်းမဆွင့်လို့ရပါဘောလေအဲ့တော့အခုယူတော့ညနေဆောင်ရောက်လာဆိုတော့အချိန်ကတော့တိတ်မရှိတော့ဘူးဆိုတော့ဒီနေ့ထက်ထက်ညီမိုးချိုးပြင်ဆင်ပြီးတော့အဲညဘက်ဒီဖျားကိုညသွားလို့ရအောင်လားဒီတစ်ချက်မြေကြီးလာအောင်မယ်အဲ့တော့ပါပါမင်းအဲ့ဟိုတရားတွေပြထွက်လာပါတော့ဟိုမှာဒါမျိုးကအောက်ဆက်တော်ရရဲ့ပြီးလို့ရှိရင်အခုလိုတော့ဆိုတော့အရင်ဆုံးညနေစာစားလာအောင်ပဲပြီးရင်ဝဲစီလျှောက်ပဲပေးပြတော့ခင်ဗျာပါပါလေးဆက်တော်ချီတော့ချီတာဟုတ်လို့လားမောင်ဆန်းဆန်းရေးစားမောင်ဆန်းကြကြကြတဲ့မြေကြတဲ့မြေမောင်ပုံမောင်ဆိုရင်ဆိုလဲအဲ့ဒါတော်တွေပါမရအောင်လားတော်ရရလေပုံမှန်ဆိုလို့ရှိရင်ဒါယူတော့ခုတဲရဒီမန်းရွှေဆက်တော်ရဇော့မှာဆိုတော့စပိုမှုရှိတယ်ပြီးလို့ရှိရင်တိုးပက်ကေ့ချ်ပေါ့နော်အပီစီတဲတာကိုအစားအပောက်ကိုအပီစီလာရွေးကြတော့ဒီလိုပြင်ဆင်စားစရာမလိုဘူးဟိုမှာစီစဉ်ပေးရစပို့မှုစီစဉ်ပေးရညနေစာကိုစားရုံပဲအကုန်လုံးမလဲစားညနေစာကုတ်ပါပြီးသားပေါ့ဟောကျွန်တော်ရောက်ရှင်တစ်ခါမှမရဘူးတော့ဒီနေရာမှာပွဲစီကင်းကိုလာကြည့်တယ်လာကြည့်ချင်တာပေါ့နော်ညမှာထွက်စားတာအမှန်တော့ဟိုတယ်မှာပဲတစ်ခါလဲစားရမှာပေါ့လေနွန်းနွန်းနွန်းဒီပွဲစီပတ်ပါခဲခမင်းစားပြီးသွားရင်ဆိုတော့ဈေးရန်လေးတစ်ချက်ပတ်ကြည့်လာအောင်ဒီမှာရောဘာလေးဘာလေးထွက်လဲမသိဘူးနော်ဝယ်စရာချမ်းစရာဘာရှိမလဲမသိဘူးအကိညီလေးရွေးအဲအညီတန်ညီခုလို့ရအေးဒါပါလဲမဒါဟိုအမလားဝတ်နေဦးညီစာဦးဟုတ်တယ်ဝတ်နေအာခလို့စားရဟမ်ခလို့ပါတာရဒါကခါလားနင်းနေကြရငါဖုန်းကန်ပြီးစရလို့လို့လားဟုတ်လေခွာအောင်ပြရွက်ညီစာဦးဘလို့ရောင်းလဲဝတ်ညီစာဦးလေဟာတစ်ထောင်တစ်ထောင်တစ်ထောင်ပေါင်းတာကောင်းစိတ်မရှိဘူးကောင်းလုံးစားလိုက်ပြီဒါရှောက်ယူဟုတ်ပါတယ်သမီးရှောက်ယူညကကဆန္ဒနေဝါတော်ပြီလေညစလေးဒါကိုရင်ခိုးတာတဲ့ဟာအဲ့တော့တနှစ်လေးလားဒီမှာလာရောက်တာဗောလို့လားသုံးလားပဲဟောอืมအဲ့နှစ်လားပိုင်းသုံးလားပဲနေလားပိုင်းသုံးလားတက်ဖြူကနေဒူလာဗောနှစ်လားပဲသုံးလားနိုင်အော်ကျန်ဆိုပြပါလေ။ဟာ။ပြီးရင်ပြန်ပြန်။နောက်နှစ်ပြန်လား။နောက်နှစ်ပြန်လား။ဖြစ်တာကွအဲ့ဒီအမြဲတမ်းသမီးတို့အားပေးနေ။အဲကဲ။အဲ့ဒီမှာရှိတယ်။အာသမီးကပြန်အားပေးလိုက်ပြီနော်ခု။ပြန်လည်းအားပေးသူပေါ့။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။ရောက်ကြလေ။6000လဲသူ။6000။အကြရင်ရှင်းလိုက်ပါအောင်။ကဲဒါတော့ဒီတရားလေးကိုတော့နှက်မိနေတယ်နော်ဘေဘီကအရင်တစ်ခေါက်လာတော့ပါလေ။ဒီကဒါဒုတိယအကြိမ်ရောက်ဖူးတာဆိုပေမဲ့ဟိုပထမတစ်ခေါက်တုန်းကအရင်လဲကြာပြီးတော့ငယ်သေးတော့အဲ့လိုမမှတ်မိဘူးဒီ first time လို့ပြန်ပြင့်နေရယ်ဘာမှမသိဘူးပြင်နေကျွန်တော်တို့ဒါပထမဆုံးကြီးကတော့တာရတယ်ငါတော့ညပြီအခုကနော်ပြင်ပြတော့တာရတယ်ဟုတ်အော်ဟိုဘက်မှာဒါရေတို့အရင်တုန်းကဟိုဒီမှာရိုးရိုးအာမန်တဲဟိုရာကြီးတဲလေးတွေဟိုဘက်မှာဖြည့်ရယ်ဟိုအဆက်တော့ရဆက်တော့ရတော့ဖူးခဲ့ပြီ။ဟောအထက်ဆက်တော့ရတော့နောက်နေ့မှပဲ။မနေ့ဆောစောတက်ဖူးတော့မယ်ဟော။
်